မြမလမှုလုပ်ငန်းများဈေးကွက်ပြန်ရရှိစေရေးစောင့်ရနေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြမလက်မှုလုပ်ငန်းတွေပြည်တွင်းမှာရောပြည်ပမှာပါဈေးကွက်ပြန်လဲရရှိစေဖို့နီလန်းနှမျိုးနဲ့ဆောင်ရွက်နေရတယ်လို့မြမလက်မှုအမှုပညာသင်ဥက္ကဋ္ဌဦးသာဒုထံမှသိရပါတယ်ဒီဂျစ်တယ်ပလက်ဖောင်းကနေဈေးကွက်ရှာတာနိုင်ငံတကာပြပွဲတွေမှာပါဝင်ပြတာရာစတဲ့နီလန်းနှမျိုးနဲ့ဈေးကွက်ပြန်ရှာနေရတာဖြစ်ပါတယ်တစ်ဝါကျင်းယွန်ကြောက်မြန်စားရှိတဲ့မြမလက်မှုအခြေခံထုတ်ကုန်လုပ်ငန်းတွေရဲ့လက်ရှိအခြေအနေတွေနဲ့ဈေးကွက်ပြန်ရှာနိုင်မဲ့အခြေအနေတွေကိုမြမလက်မှုအမှုပညာသင်ဥက္ကဋ္ဌဦးသာဒုကအခုလိုပြောပါတယ်မြန်မာလက်မှုမျိုးပေါ့ကဏ္ဍသီးသီးမှာပေါ့နော်ဟိုအချိန်လေးကြာခဲ့ပြီပေါ့နော်ကိုဗစ်တုန်းကလည်းကျွန်တော်တို့တော်တော်လေးကိုအားလုံးကိုအယောင်ဆိုင်နဲ့ပြိတိုင်းရတယ်ပြင်းပြီးချုပ်ပြီးတော့ကဏ္ဍဟိုအိမ်ဆိုင်လေးတွေဖြစ်သွားတာတို့ကဏ္ဍအလုပ်လုပ်မှဆိုရင်အဲဟိုလောကလေးဆော့ပြီးတော့နှိမ့်ဆောင်ရရတာအဲနောက်တစ်ခုကလည်းအဲလိုလောက်တာအင်အားတွေဆော့ချရတာတို့အဲလိုမျိုးမျိုးစုံနဲ့မပြူလဲကိုကြားကြံကြံပြီးဖြတ်တန်းတာကဟိုကျွန်တော်နှစ်တရားလည်းတော့ကြာပါပြီအဲတော့အားလုံးကတော့ဟိုပိတ်သိမ်းသွားတဲ့လူတွေရှိတယ်အထက်ကျဲတွေရှိတယ်အထက်ကျဲမျိုးစုံတွေကြားထဲမှာရှင်သန်မှုကြိုးစားတဲ့အနေအထားပဲရှိပါတယ်ဒီလောက်ကြည့်ပြောလို့ရပါတယ်ဟိုလုံလက်ဆာတွေလည်းရှိတယ်လို့နောက်ပြီးတော့ဒီမှာကျွန်တော်တို့အသိကိုလုတ်ပြီးနေပူပေါင်းဆောင်ရွက်ကြမယ်ဆိုတော့အဆိုပြုတဲ့လူတွေလည်းရှိပါတယ်အဲ့ဒါလေကျွန်တော်တို့ကသင်းသွင်းပြီးတော့ဆောင်ရွက်နေပါအဓိကတော့ individual ပေါ့ကျွန်တော်တို့ social network ပေါ့နော်ဒီ Facebook ပေါ်မှာဆိုရင်ကျွန်တော်တို့က social network ကနေပြီးတော့တူးချင်းသွားနေကြပါတယ်အဲသွားတာကြီးတွေလည်းပြောင်းမှုရှိပါတယ်အသင်းအနေနဲ့ကတော့ပြောသလိုပေါ့ဟိုလုံလက်ဆက်ကမ်းလမ်းရှိသလိုဟိုကမ်းလမ်းမှုတွေလည်းရှိပါတယ်ဒါတွေလည်းကျွန်တော်တို့ကပူးပေါင်းဆောင်ရွက်နေတာပေါ့နော်ဟုတ်ကဲ့ဒီလိုကျွန်တော်တို့ကစောင့်နေနေတာခင်ဗျာဒီလိုပွဲတွေပါပေါ့နော်ရက်သွားတာပေါ့ COVID နဲ့ရက်တယ်ဒီမှာနိုင်ငံစစ်ဆေးရေးတွေလည်းရက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီအရင်တည်းကလည်းဒီလိုပဲဟိုနိုင်ငံတကာသွားတယ်ပြပွဲတွေလုပ်တယ်ပြီးတော့ဒီဝန်ကြီးဌာနပွဲတွေပေါ့နော်မှန်တယ်မှန်တယ်မှာကြာမှာပကံမှာကြာမှာဒါတွေလည်းကျွန်တော်တို့ကနေဆိုဟိုလိုက်တယ်ပြီးတော့ပြတာချင်းချင်းရောင်းထားပေါ့နော်ဒီပွဲတွေဖြစ်လာတာတော့ကျွန်တော်လည်းချုပ်ဆိုပါတယ်ဆိုတော့ကြောင့်လည်းဆိုတော့လူတွေကတောင်းနေကြအလုပ်လုပ်နေရတယ်ကြပေါ့နော်အဲဒီပွဲတွေလည်းဆိုင်နေတယ်ပေါ့လေအဲ့ဒါပြီးတော့တကယ်လို့ဒီပွဲတွေဖြစ်လာကျွန်တော်လည်းပူးပေါင်းဆောင်ရမှာပေါ့နော်ဟုတ်ကဲ့လာမယ့်2023ခုနှစ်မှာဂျပန်နိုင်ငံတိုကျိုမြို့မှာ WeTouch Expo ပြပွဲပြသဖို့ရှိပြီးမြမလက်မှုလုပ်ငန်းတွေပါဝင်ပြသဖို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကဖိတ်ခေါ်ထားပါတယ်။အသင်းအနေနဲ့အဲ့ဒီပြပွဲမှာပူးပေါင်းဆောင်ရွက်သွားဖို့ရှိပြီးကုန်ကျစရိတ်တက်နိုင်မှာကသွားရောက်ပြသသွားဖို့ရှိတယ်လို့ဆိုပါတယ်။နိုင်ငံတော်အနေနဲ့ကိုဗစ်ကာလကစလို့ပြိုလဲခဲ့တဲ့မြမလက်မှုလုပ်ငန်းတွေကိုပြန်လည်လည်ပတ်နိုင်အောင်ကူညီပံ့ပိုးပေးဖို့လိုတယ်လို့ပြောပါတယ်။မြမလက်မှုအမှုပညာအသင်းအနေနဲ့အသင်းဝင်200ဦးနဲ့မြမလက်မှုအမှုပညာပစ္စည်းတွေကိုယ်တိုင်ထုတ်လုပ်ရောင်းချပြီးလုပ်ငန်းလည်ပတ်သူ100ဦးရှိပြီးအဓိကလိုအပ်ချက်အနေနဲ့လက်မှုပစ္စည်းတွေရောင်းချနိုင်ဖို့ဈေးနှုန်းသက်သာတဲ့ဆိုင်ခန်းတွေရရှိဖို့လိုအပ်နေဆဲဖြစ်တယ်လို့သိရပါတယ်ရှင်။